ကိုကြီးစိန်လေးမဲ့ဟိုပါဘောနော်လိမ့်ထားပေးတာဗောနော်ကိုကြီးစိန်လေးကနေပြီးတော့အလှပဆုံးဗောနော်မိုင်လေးကိုစပင်းနေနဲ့မိတ်ကပ်တီးနေရောအဝတ်စားအစား dress ပေါ့အကုန်လုံးကိုကိုကြီးစိန်လေးမဲ့လိမ့်ထားပေးတာဖြစ်ပါတယ်ရှင်တော့ကြာလက်ကလေးအစားလက်ကလေးအစားပြီးရောလက်သေးလေးအစားဘယ်လိုလိုက်လဲပေါ့ကျွန်တော်ရဲ့ shooting နေဆိုရင်အဲ့ဒီအလူပညာရှင်တို့ကောင်းစားချေဆုံးအကောင်လုံးလုပ်ပြီးအကောင်လုံးဝါသနာပါတယ်ကိုကြီးစိန်လေးတော့ today coffee จอญาลีပေါ့เนาะဒါကိုကိုကြီးစင်လေးနဲ့အတူတူရိုက်ဖြစ်တာပါ today coffee จอญาลีอ่ะจ้ะတော့မောင်လေးရကိုကိုရိုင်းတောက်ပြီးတော့มาပေါ့เนาะဒါလေးကိုလက်ခံပြီးတော့ရိုက်ကူပေးဖြစ်တဲ့ coffee လေးပဲဖြစ်ပါတယ်ရှင်ဒီ coffee ကိုစပြီးတော့ကျွန်တော်မမနိုင်ငံကိုတင်သွင်းတဲ့ခါတည်းကမိုင်လေးကိုစပြီးတိုက်တာတိုက်တဲ့အချိန်မှာတောက်တယ်ပိန်သွားပြီလို့ပြောတဲ့အချိန်မှာမိုင်လေးကအဲ့ချိန်တော့မအားဘူးနေကိုဖြောပြေးသေးတယ်အမပြန်ပြီးဝါဝါပြန်ဝါဝါပြန်အဲ့နောက်တစ်ခါမိုင်လေးပြန်တောက်အောင်ကျွန်တော်ပွဲနာနေရောပွဲနာနေတော့မင်္ဂလာဆောင်ပွဲနာနေတဲ့အခါကျတော့ဝါနေပြီမဖြစ်ဘူးဝါနေပြီပြန်တောင်းမှဖြစ်တာကျွန်တော်ကိုယ်တိုင်သွားပို့ပေးတောက်ပြီးတော့တလားလောက်အလုံးမှာသူဒီ coffee ပို့ဝါရဲဆိုတာ bike ပူတာပေါ့နော် bike ကလေးပူတာဘာလို့လဲဆိုတော့ stress တွေအရင်များပြီးတော့ပွဲလဲနေလာတော့ stress တွေအရင်များတယ်များပြီးတော့ကိုကနေပြီးတော့အစားတောက်တွေပို့ပို့စားရတယ်ဘာတွေစားလဲဆိုလို့ရှင်တော့မာလာရှန်ကောတို့နောက်ပြီးတော့မာလာပေါ့နော်မောက်ချိုင်တို့ hot pot တို့အဲ့ဒါလေးတွေကစားကောင်းကောင်းနေပေါ့နော်စားရတယ်ပေါ့အော်မနေ့ဖြန်မှပဲပြန်ဝေးချမယ်ပေါ့ဒီနေ့ကတော့စားလိုက်အောင်မယ်အော်မင်္ဂလာပွဲရပါတယ်14ရက်ပေါ့နော်အဲ့လိုမျိုးတလားအလိုလောက်မှပဲပြန်ဝေးချမယ်ဆိုပြီးတော့အဲ့လိုမျိုးပြောပေါင်းများပြီးတော့မနက်ဖြန်ပေါင်းများစွာအရင်များတယ်ကိုကြီးရဲ့အဲ့လိုမျိုးဆိုတော့ကိုကနေပြီးတော့အဲဒီနေ့တော့မာလာရှန်ကောလေးစားလိုက်တယ်ဆိုတော့ကဲမထူးတော့ပါဘူးဆိုလို့စားရင်စားရင်လည်းကိုကပေါ့ဘိုက်ကလေးကအမျိုးသမီးလေးတွေကအဓိကအဖြစ်အစီပိုကြီးထွက်လာရဲဆိုလို့ရှိရင်ဘိုက်ကနေစားထွက်လာများတယ်ပေါ့အဲ့နေဘိုက်ကနေစားထွက်လာတဲ့အချိန်မှာပဲအေးကိုပေါ့နော်မဖြစ်ချေဘူးကိုစဉ်းစားတွေးတော့ငါမဖြစ်ချေဘူးငါဝေးချမှရမယ်အားကြောင့်ကိုကြီးစိန်လေးရောနောက်ပြီးဆရာဇလူရောပေါ့နော်ဆရာဇလူနဲ့ကိုကြီးစိန်လေးတို့ကနေပြီးကက်တင်ပေးမှုပေါ့ဆရာဇလူကတော့ဟိုသေးချာလေးပေါ့ပြန်ဝေးချအောင်လုပ်ပြီးရနောက်ပြီးတော့လေကိုကလည်းဒီ coffee နေနဲ့အစီချ coffee ပေါ့နော် today coffee လေးနဲ့လည်းအသက်ဆက်ရတယ်သူကတလောက်ခုနှစ်ပေါင်လောက်ကြာသွားပါတယ်မိုင်လေးလေနောက်ပြီးတော့ကြာလို့ရှင်သူကညဖက်တွေပါတယ်ဆိုလို့ရှင်မိုင်လေးဒီ coffee today coffee ကိုတောက်လိုက်တဲ့အချိန်မှာညဟိုအဲ့လိုမျိုး coffee တောက်ပြီဆိုလို့ရှင်မိုင်လေးတို့ကမျက်စိကြောင်တာတွေပါတယ်ရှိရပေါ့နော်များသောအားဖြင့်တဲ့နဲ့ဟိုချစ်ပရိသတ်တွေထဲမှာလည်းရှိမှာပဲဒါပေမဲ့ဒီ coffee ကတမူထူးကြတာကြတော့ coffee တောက်လဲအဲ့လိုမျိုးမိုင်လေးလိုမျိုးမျက်စိကြောင်တဲ့လူတွေလည်းအိတ်လို့ရတယ်အဲ့ဒါလေးတခုတော့အားသာချက်ပေါ့နောက်ရေများများတောက်ပေးရတယ်ဒီ coffee ကပေါ့နော်မိုင်လေးကိုယ်တိုင်တောက်လိုက်တဲ့အချိန်မှာသူကရေလေးများများတောက်ပြီးရေရပေါ့နော်စီးဖြစ်နေပြန်သွားတာဆိုတော့သူကဒီအစီလေးကဒီစီးမှာပါသွားတယ်ဆိုတော့အရန်အရသာလည်းကောင်းတယ်နောက်ပြီးတောက်လို့လည်းကောင်းတယ်တူရီ coffee လေးပေါ့နော်မောင်လေးရဲ့အသားရည်လည်းကြည်ရဲသူကလေအဲ့လိုမျိုးကော်လာဂျင်လည်းပါတဲ့အတွက်အသားရည်လည်းကြည်လာတယ်နောက်ပြီးတော့အဲ့လိုမျိုးပေါ့နော်ဝမ်းမှန်တယ်အဓိကတော့အဲ့လိုမျိုးဝမ်းချုပ်တဲ့လူတွေအတွက်ဆိုလို့ရှိရင်ဒီ today coffee လေးတောက်လို့ရှိရင်မနှက်ဆိုလို့ရှိရင်ဝမ်းမှန်မှန်သွားတယ်ပေါ့အဲ့လိုမျိုးကြာတော့လေကိုတွေကမျက်နှာတွေမှာအဖုတွေပါထွက်တာတွေမရှိတော့အဖုတွေပါမင်းတို့ဆိုတော့မိုင်လေးဝတ်ချန်လေးမိုင်ဒီမှာဝတ်ချန်နေကြရဲ့တောင်ဝင်းနေရပါนี่อะยันละเนี่ยเนาะဟုတ်ကိုကြီးစိန်လေးမဲ့อ๋อ sorry เนาะမောင်လေးကိုကဆိုကိုကြီးစိန်လေးမဲ့ဟိုပါဘောเนาะလိမ့်ထားပေးတာဗောเนาะကိုကြီးစိန်လေးကနေပြီးတော့အလှပဆုံးဗောเนาะမိုင်လေးကိုစပင်းနေနဲ့မိတ်ကပ်တီးနေရောအဝတ်စားအစား dress ဗောအကုန်လုံးကိုကိုကြီးစိန်လေးမဲ့လိမ့်ထားပေးတာဖြစ်ပါတယ်ရှင်ကိုကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အရန်ကြိုက်တယ်ကိုကြီးအရန်လာပါတယ်ကိုကြီးရဲ့ကျွန်တော်ရဲ့ shooting ဒီနေ့မိုင်လေးကမအားတဲ့ခြားတွေကလာရိုက်ပြီးတော့တကယ်ကျေးဇူးတင်တယ်ကျေးဇူးတင်ပါတယ်ချစ်ကိုကြီးမောင်နှမတို့မျိုးဖြစ်နေတဲ့အချိန်မှာကို product လေးကိုသူနဲ့ရိုက်ချင်ခဲ့တာကြာပြီကျွန်တော်ကသူမအားဘူးပေါ့နော်သူမအားတာနဲ့ပဲအဲ့ဒါရက်တွေရွှေ့ရွှေ့အားနာနေရကိုကြီးကမိုင်လေးရေးရိုက်မယ်ကိုကြီးရေညီမလေးနေရောက်နေလို့ပါဆိုသူမအားနာပြီးတော့သူခင်ဗျကိုကြီးခင်ဗျဖုန်းမဆက်ရှာအောင်နောက်မျောတယ်ဟောပေါ့နော်မိုင်လေးရေးရိုက်ကြတော့မယ်လေကိုကြီးရေဘယ်ရောက်နေလို့ညာရောက်နေလို့အဲ့လိုပဲပြောလို့ရှိရင်ကိုကြီးမှအခုကြတော့မှကဲညီမလေးရေဒီနေ့ကတော့အားလုံးလေးကိုညီမလေးနဲ့ပေါ့ပြေးပြီးအချိန်ရာတုံးချိန်လေးညာ live stream မှာဆိုအောက်မနေ့ကမှစီစဉ်တာပြန်ပြီးမနေ့ကမှပေါ့နော်မိုင်းမိုင်လေးနဲ့ရိုက်မယ်အကိုကတော့မိုင်းမိုင်လေးနဲ့ရိုက်ချင်တယ်အဲ့လိုရိုက်ချင်တယ်ပြောညီမလေးပြောပေးမယ်ဆိုညီမလေးပြောပေးတဲ့အချိန်မှာပဲဒီနေ့ရိုက်ကူးပေးဖြစ်သွားတာပေါ့နော်ကျွန်တော်နေ့
ရောက်တာပြောရင်ကန်ဆက်တာပေါ့နော်ဒီမိသားသခင်လေးတုန်းကလည်းစိတ်နှင်းဆိုပြီးတော့မိုင်လေးနဲ့တွဲဆိုခွင့်ရကြအောင်လို့လည်းတည်ညာခဲ့တယ်မိုင်လေးကအငြင်းအတက်အတက်တွေကိုတွဲခေါ်ပြီးတဲ့ဒါစိတ်ကောင်းရှိတယ်ပေါ့နော်မိတ်ကဆရာလေးဆိုတဲ့သူအငြင်းတွဲခေါ်ပြီးတယ်ကျွန်တော်တို့လိုတက်တစ္ဆအဆိုတော်နယ်ဘယ်ဝင်တော့လည်းညီမလေးကတွဲခေါ်ပြီးခဲ့တယ်အဲ့လိုမျိုးသခင်နေဆိုတဲ့အခါမှာအငြင်းအကူညီပေးရပေါ့နော်ကျေးဇူးတင်ပါတယ်ချစ်ကိုကြီးဒီနေ့လည်းကျွန်တော်ရဲ့ဒါမိတ်ကလေးတွေသူအလိန်ခံကျင်တယ်လို့ပြောတဲ့အတွက်ကြောင့်မို့ကျွန်တော်ကိုယ်တိုင်လိန်ပေးရကိုကြီးညနာရောစပင်ရောအဝတ်စားရောနောက်ဆုံးသဘောကျတဲ့လေးရစားလက်ကလေးအစားပေးရပေါ့လက်သေးလေးအစားဘယ်လိုလိုက်မလဲပေါ့ကျွန်တော်ရဲ့ shooting နေဆိုရှင်အဲ့ဒီအနုပညာရှင်တို့ကောင်းစားချေအကောင်လုံးလုပ်ပေးကြအကောင်လုံးဝါသနာပါတယ်ကိုကြီးစိန်နေကဟုတ်ကဲ့ today coffee လေးကိုပေါ့နော်အစီကြလို့သူတွေဝိတ်ကြလို့သူတွေဆိုလို့ရှင်လည်းတကယ်ကို side fat ကင်းကင်းနဲ့ဟုတ်ပေါ့နော်အဓိကလုံးဝကိုအစီကြပြီးရောကိုကမူးချင်းမော်ချင်းမူးမော်ချင်းလည်းမရှိဘူးလုံးဝကို तू ကဒီဟာလေးရပေါ့နော်ဘယ်လိုလဲဆိုလို့ရှင်စီချိုသမားလေးကြီးလည်းတောက်လို့ရပါတယ်စီချိုသမားလေးလည်းတောက်လို့ရတယ်ပြီးလို့ရှင်လည်း तू က sugar အကြောင်း cholesterol ဇီးလို့ရခိုင်းတော့ sugar ဇီးလို့ရခိုင်းတော့ဖြစ်တဲ့အတွက်ဒီ coffee လေးကိုတောက်သုံးစေလို့ပါတယ်ဒီ coffee ဟာဆိုလို့ရှင်လည်း weight ချခြင်းတဲ့လူတွေနောက်ပြီးလို့ရှင်ကိုယ်ကြီးဂျင်းမသွားရပဲနဲ့ပေါ့နော်အချိန်ဂျင်းသွားဖို့အချိန်မပေးနိုင်တဲ့သူတွေအတွက်ဆို today coffee လေးကိုတောက်ကြပါလို့ဒီညနေပြောချင်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးကျေးဇူးအများကြီးတင်ပါတယ် coffee today coffee ရဲ့ဟိုပဲကန်ရှင်ကိုကြီးဆိုင်လေးမှဖြစ်ပါတယ်ကျေးဇူးပါကိုကြီးလည်းခုလိုမျိုးကြောင်ညာခေါ်ရိုက်ပြီးရတဲ့ကျေးဇူးများကြီးတင်ပါတယ်ဒီမှာလေးလည်းဒီဘုအောင်မြင်ပါစေပရိသတ်တွေအချစ်တွေတော့တတလုံးသိမ့်ပိုက်နိုင်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါကိုကြီးပြည့်စုံနဲ့ပြည့်ပါစေချစ်ကိုကြီးမိုင်လေးတို့မောင်နှမနှစ်ယောက်ကိုအားပေးကြတဲ့ချစ်ပရိသတ်တွေအားလုံးလည်းဒီညနေအများကြီးကျေးဇူးတင်ပါတယ်ရှင်မီဒီယာကွင်းကျေးဇူးအားပေးနေတဲ့ပရိသတ်တွေရောမိုင်လေးကိုချစ်ပေးတဲ့ပရိသတ်တွေကျွန်တော်ခင်မင်းအားပေးချစ်ပေးတဲ့ပရိသတ်တွေတယောက်ချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်ပျော်ရွှင်စရာကောင်းတဲ့နေ့ရက်တွေများစွာပိုင်ဆိုင်နိုင်ပါစေလို့ဆုမကောင်းတောင်းပေးပါတယ် Today Seja Coffee ရဲ့ Commercial Shooting လေးထွက်လာရင်အားပေးပေးပါဒီနေ့ Shooting လေးမှာတော့အမိုက်စားရက်ချက်တွေရိုက်ပေးတာတော့မိုင်မိုင်လေးပဲဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်